ကွာကျွန်တော်ကနတ်တန်ရာထီရီတော်လကောင်းဘုံထီရီလောကောင်းထိခိုက်တန်ရာရာရီတော်လကောင်းเนาะအယိုးကျိုးရာမဟုတ်ဘဲနဲ့ခြေပြက်လက်ပြက်ဖြစ်သွားတဲ့ဟာပေါ့เนาะအဲ့ဒါကိုကျွန်တော်ပထမဆုံးအနေနဲ့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ပြတ်တာပါမှာဖြစ်ပါတယ်အကယ်၍ဟိုဥမာပေါ့เนาะဒီကကျွန်တော်ကလက်ပြက်သွားတယ်ဆိုပါတော့လက်ပြက်သွားတယ်ဆိုရင်ကျွန်တော်ကပထမဆုံးပိုင်းလောက်အောင်လ
ပြီးတော့ဆိုရင်ကျွန်တော်အနီးနားမှာရှိရပါတော့နော်ကြိုက်တာသုံးလို့ရပါပဲတောက်ပဲဖြစ်ဖြစ်ကျွန်တော်ဒီဘောပဲဖြစ်ဖြစ်ပေါ့နော်အစင်ပြေတခုလေးတည်းကျွန်တော်ဒီတန်ရပတ်ဒီအစီအနာကိုထည့်မယ်ထည့်ပြီးဆိုရင်ကျွန်တော်ဒါလက်ရလက်ဝဲရကအစင်ပြေလို့ရေးလို့ရတယ်ကျွန်တော်ဒီလိုလေးရပြီးဆိုရင်ဘယ်ချိန်ထိကျွန်တော်ဒါလက်ထားမှာလဲပေါ့နော်အဓိကကြီးရမှာကျွန်တော်ဒီပြတ်သွားတဲ့နားမ
ပဒိနေပတ်တဲ့ချိန်မှာတော့ပိုကောင်းတာတော့ဒီထိန်းတဲ့ဟာကိုကျွန်တော်ချက်ချေခဲ့ပုံစံလေးပေါ့နော်ဟိုဘက်ဒီဘက်ခြိလိုက်တာပိုကောင်းတယ် Okay ဟုတ်ပြီ ชีบีไว้ဆိုရင်ဒီဟာလေးကိုကျွန်တော်ကဆက်ပြီးတော့ခြိလိုက်မယ်ပေါ့နော်ခြိပြီးွားပြီဆိုရင်ကျွန်တော်ကဟိုပြန်ကြည့်ရမှာပေါ့နော်သွေးများဆက်ထွက်နေနေလားမထွက်နေလားဆိုပြန်ကြည့်မယ်အကြိမ်သွေးဆက်ထွက်နေသေးဆိုရင်တော့ခဏကျွန်တော်ဒီနားထည့်ထားတဲ့ဘောပင်တာမုံဖို့ဆိုရင်တုတ်ချအောင်ကျွန်တော်ထပ်ပြီးတော့လှည့်လို့ရတယ်ပေါ့နော်အဲ့ဒါမှလှည့်ပြီးလို့ကျွန်တော်တို့ကသွေးလည်းလုံးဝမထွက်တော့
ကြည့်ပါရဲဟုတ်ကဲ့ပါ